ဒီနေ့$10ကနေပြီးတော့$600အထိရှာပြခဲ့တဲ့အမကြီးတယောက်အကြောင်းကိုပြောပြချင်ပါတယ်။သူကတော့ forex trade လုပ်တာပေါ့နော်။ဒါအမှန်တကယ်ဆိုတာကိုယ့်ရဲ့ကိုယ်တွေးတော့မဟုတ်ပါဘူး။ဆရာဦးကျော်ထေးပြောပြထားတဲ့ဥစ္စာလေးပါ။ဒါပေမဲ့ကိုယ်တိုင်လည်းအဲ့ဒီဥစ္စာလေးကိုတော်တော်လေးသဘောကျတယ်။အဲ့ဒါကြောင့်မလို့ trader လောကမှာပေါ့နော်ဒီ trading လုပ်ဖို့ပတ်စံလိုလားလို့ဆိုတဲ့မိကုန်းနဲ့ပတ်သက်ပြီးတော့ဒီမိကုန်းကအဖြေပေးပါတယ်။ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ trading မှာပတ်စံအများကြီးမလိုဘူး။$10လောက်ပဲဖြစ်ဖြစ်အဓိက trading မှာလိုတာဒီ skill လိုတယ်။ကို့မှာ skill တွေကကောင်းနေတယ်ကိုယ့်ရဲ့ skill ဒီလုံးဝပေါ့နော် level တစ်ခုအထိရောက်နေပြီဆိုရင်ဒီ trading မှာပတ်စံကအလိုလိုလိုက်လာပါတယ်။အဲ့တော့ဒီမှားနေတဲ့ mindset က trading လုပ်ဖို့အတွက်ပတ်စံလိုတယ်ပတ်စံရှိမှ trading လုပ်ရတယ်ဆိုတာကိုဒါကျွန်တော်ကတော့လက်မခံဘူးပေါ့နော်။ဒီဆရာဦးကျော်ထေးပြောပြတဲ့အမတယောက်အကြောင်းဆိုလို့ရှိရင်သူကတဲ့အမတယောက်ကသူ့မှာ$10ရှိတယ်။အဲ့ဒီ$10နဲ့သူကကစားပြသွားတာပေါ့နော်။အဲ့ဒီ$10နဲ့သူ trade ပြသွားတာတနေ့တည်းနဲ့$600အထိ trade လိုက်တယ်။အဲ့ဒီအချိန်မှာဆရာသူ့ကိုမေးလိုက်တာပေါ့နော်။ဟာဒီ$600ကြီးဆိုတော့ပေါ့နော်တော်တော်လေးဒါကျွမ်းကျင်တဲ့ level ရောက်နေပေါ့။အဲ့ဒီအချိန်မှာအဲ့ဒီ$10ကနေပြီးတော့$600ဟိုတနေ့တည်းနဲ့ trade ပြတဲ့အမကဘလို့ပြန်ပြောလဲဆိုတော့ဆရာဒီ trading မှာပထမဆုံး mindset တစ်ခုကိုကျွန်တော်ပြင်ရမယ်တဲ့အဲ့ဒီ mindset ကဘာလဲဆိုတော့ဒီငါ trade တစ်ခုကိုပေါ့နော်ဒီ trading မှာ trade တစ်ခုကိုက entry လုပ်လိုက်တဲ့အခါမှာငါဒီရှုံးပါလားနိုင်ပါလားအဲ့လိုစိတ်ကိုမမွေးရဘူးတဲ့သူကတေချာပေါက်နိုင်ကိုနိုင်ရမယ်တကယ်လို့ကိုကနိုင်မယ်လို့ပြောပြီးရှုံးသွားရင်လေဒီ lesson နဲ့ဒီကနေပြီးတော့ lesson ကိုသင်ခန်းစာကိုယူရမယ်ပေါ့နော်ဒါသူကပထမဆုံးအနေနဲ့ဒီ trading မှာဒီ mindset ကိုအရင်ဆုံးပြောင်းလဲရမယ်ရှုံးမယ်ဆိုတဲ့ mindset ကိုလုံးဝနိုင်မယ်ဆိုတဲ့ mindset ကိုပြောင်းရမှာဖြစ်တယ်တဲ့ဟုတ်ပါတယ်နိုင်ရမယ်ပေါ့နော်နိုင်ရမယ်ဆိုတဲ့ mindset ကိုပြောင်းတဲ့ဒါဒီ$10ကနေပြီးတော့တနေ့တည်းနဲ့$600အထိဒါ trade ပြီးတော့အမြတ်ရသွားခဲ့တဲ့အမကြီးကဒါသူ့ရဲ့ပထမဆုံးပြောပြတဲ့စကားလေးဖြစ်ပါတယ်အဲ့ဒီစကားလေးကိုလည်းဒါအရန်သဘောကျတယ်ပြီးတော့သူဒီ$10ကနေပြီးတော့$600ကို trade ပြနိုင်တယ်ဆိုကြတဲ့ကနေပြီးတော့ဒါ trading မှာ trading လုပ်ဖို့အတွက်ပတ်စံလိုလားဆိုတဲ့ဒါ point ကိုလုံးဝထိုးပြနေတာဖြစ်ပါတယ်ဒီ trading လုပ်ဖို့အတွက်ပတ်စံအများကြီးရှိမှဖြစ်တယ်ဆိုတာလုံးဝမှားတယ် trading ဒီ skill ဖြစ်တယ် skill ဖြစ်လို့ရှိရင်သူဒီပတ်စံဒီလုံးဝ follow ဖြစ်မယ်အဲ့လိုမျိုးကိုမှ skill မရှိဘဲနဲ့ပတ်စံ300 350သွားပြီးတော့အရင်အနည်းလုံးလဲကိုဒီဒါရှုံးမှာပဲကိုမှ skill မရှိရင်တော့ဒါရှုံးမှာပဲကုန်မှာပဲတကယ်လို့ကိုမှ skill ရှိမယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာဒီခဏလေးနဲ့ရပါတယ်ဒါကျွန်တော်ကိုယ်တိုင်လဲကိုရေးပေါ့နော်ဒါကျွန်တော်ဆိုရင်ဒါအလုပ်လုပ်ပြီးတော့ပတ်စံနေထည့်တယ်ဘယ်လောက်ထိရှုံးမှုလဲဆိုတော့$64လောက်အထိရှုံးမှုတယ်တညာရဲနဲ့အဲ့တော့ကတင်တန်းတက်ပြီးတော့မကြသေးဘူးစိတ်ရ risk management တွေလည်းကိုကနားမလည်သေးဘူးပြီးတော့ trading မှာပို့ပြီးတော့အဲ့ဒီmarket structure ကိုလည်းနားမလည်သေးဘူးအဲ့ဒီတော့ကအဲ့လို strategy ပတန်လေးတစ်ခုနှစ်ခုသုံးခုလောက်ကိုပဲလေ့လာပြီးတော့trade ခဲ့တာအဲ့တော့ကဆိုရင်တညာရဲနဲ့$60နဲ့မှ$4လောက်တောင်မှပဲရှုံးမှုတယ်အဲ့ဒီ$64ကမြန်မာငွေအားဖြင့်ဘယ်လောက်ရှိလဲဆိုရင်$ကိုမြန်မာငွေ$4,000နဲ့မှ400$10ဆိုတော့$4,400$60ဆိုလို့ရှိရင်4,624 24ဆိုတော့2သိန်းခွဲ3သိန်းပေါ့တညာရဲနဲ့3သိန်းလောက်အထိရှုံးမှုတယ်ပြောရမယ်ဆိုကိုကဒါပတ်စံရှိလို့ trade တာမဟုတ်ဘူးကိုဒီအလုပ်သမားအလုပ်လုပ်ရင်းနဲ့ရတဲ့ပတ်စံလေးကိုစုဆောင်းပြီးတော့ဒါယင်းနှမြုပ်နှံကြည့်တာပေါ့နော်အဲ့ဒီအချိန်မှာကိုက market structure markets ကိုနားမလဲကိုမှလည်း skill ကလုံးဝမရှိတဲ့ခါကျတော့ကိုမှရှိတဲ့ပတ်စံတွေကအကုန်ပြောင်းတယ်ဒါမဲ့ကိုနောက်ပိုင်းနားလည်လာတယ်ပို့ပြီးတော့လေးလာလိုက်တဲ့အခါမှာ trading လုပ်ဖို့အတွက်ပတ်စံအများကြီးမလိုဘူးအရင်အနည်းနည်းနည်းပပလေးနဲ့ပုံမှန်လေးသွားရင်ရတယ်ပြီးတော့ဒီ trading မှာအရေးကြီးဆုံးဒီ skill ပဲအရေးကြီးတယ်ပေါ့နော်ပြီးတော့ကိုယ့်ရဲ့ mindset ကိုလည်းပြောင်းလဲရမယ်ကိုယ့်ရဲ့ mindset ကငါဒီ trading နဲ့ပေါ့နော်အတမွေးကြောင့်ပြီးတော့နိုင်ရမယ်ပေါ့နော်အဲ့လိုမျိုးပြီးတော့လေ့လာတယ်ပြီးတော့ကို trade တစ်ခုမှာကိုကရှုံးသွားလို့ရှိရင်လည်းပတ်စံဘယ်လောက်ရှုံးသွားလဲဆိုတာတဲ့ငါဘယ်လိုအမားတွေကြောင့်ရှုံးသွားလဲပေါ့နော်အဲ့လိုမျိုးသုံးသပ်ဖြစ်ပါတယ်ဒီနေ့မှာတော့ဒီဥစ္စာလေးကိုမျှဝေပေးတာပေါ့နော်